အလုံးမင်္ဂလာပါ။ Knowledge MMTV ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီဗီဒီယိုလေးကတော့ Bike C ချရဲ့လုံမီတက်တဲ့အမှားငါးခုအကြောင်းလေးကိုပဲပြောပြတော့မှာဖြစ်ပါတယ်။ဗီဒီယိုလေးမစတင်ခင်ကျွန်တော် Channel လေးကို Subscribe နဲ့ပြီး Notification ခေါင်းလောင်းလေးကိုလည်းနှိပ်သွားပေးဖို့အထူးတောင်းဆိုပါတယ်ဗျာ။ Okay ဗီဒီယိုလေးစလိုက်အောင်။ Bike C ချပြီးချိုးကြချက်ရတဲ့ကိုနေဟန်တာရနိုင်ဖို့လူလိုက်စိတ်ကူကြမှာပါ။တကယ်တော့ Bike ောက်လေးတွေကိုဘယ်သူမှမချစ်ကြပါဘူး။ไอ้เจ้าสิจาโบ้조사จาได้คําซ้าตอกชอบมั้ยอากาศลงมั้ยซ้าทิ่นนี้แลမျိုးซုံชื่อนี่จาบาทีโล조사เนี่ยมาล้วยมาเนี่ยชื่อเป็นบ้านเป็นแม้อย่าไม่ทันได้มาบ่อาสาชอบมั้ยเล่นเองก็ลงมั้ยสู้ด้วยมั้ยซ้าบ่าวริมาตะเลยตีทายกูที่อยากกูทักกูขึ้นมาเลยไอ้สิจาเนี่ยลงมีตะแต่อมางากูชื่อบาอะไรนี่ก็โชว์ซ้าล่ะเนี่ยล่ะအားကစားရလို့လေရေတက်ဖြစ်အချိုးကြီးတွေတောက်မိကြများရဲ့ဝင်းချရဖို့ခက်နေပါလိမ့်မယ်အသီးနှံတွေကကောင်းတယ်စားတတ်တယ်ဆိုရင်တဘောကအချိုးချက်ကိုကပါဝင်များရဲ့ပြီးနေတယ်အများကြီးစားမိတယ်ဆိုတော့ကိုလေးချင်းမကြတဲ့အပြင်ကိုတော်တက်နိုင်စေပါတယ်ဒင်းချင်းဆိုလည်းတကြားတော့မဟုတ်ရက်ရည်အများကြီးထည့်ပြီးတောက်မိမယ်ဆိုရင်အစီကြတာကမှန်းတလောက်မထီရောက်နိုင်ပါဘူးပရိုတင်းလုံးလုံးအောင်မစားတာအစီချတဲ့အခါမှာပရိုတင်းဓာတ်ကရဲကိုရေးပါပါတယ်။ပရိုတင်းကကျွတ်သားတရှူးတွေစီစားမှုကိုထိန်းသိမ်းပေးပြီးကယ်လိုရီလောင်ကျန်းမှုပမာဏကိုတိုးတက်နိုင်ဖို့ကူညီပေးပါတယ်။အချင်းကြကြဘိုက်ပြင်းတင်းတိမ်နေစေဖို့အကောင်းဆုံးခွန်အားရင်းမြစ်လည်းဖြစ်တာကြောင့်တော်ရုံမစားတော့ပါဘူး။ကျွတ်သားရင်ပုံသူနာကကျက်ဥနို့နဲ့ကလပဲတို့ကအကောင်းဆုံးပရိုတင်းအရင်းမြစ်တွေပဲဖြစ်ပါတယ်။ပရိုတင်းလုံလောက်အောင်မစားပဲအစီချရင်တော့ပင်ပင်နဲ့မကျက်လက်ပဲအသားရည်ရော့သွဲနေရတယ်ဖြစ်တတ်ပါတယ်။စိတ်ဖြည့်ဆည်းမှုနဲ့စိတ်လှုပ်ရှားမှုတွေများနေတာ။စိတ်ဖြည့်ဆည်းမှုတွေထမ်းမှုထားတာကခန္ဓာကိုယ်မှာဗျံမာတာတွေဖြစ်နေနိုင်တယ်နော်။စိတ်ဖြည့်ဆည်းမှုကြောင့်ထွက်လာတဲ့ကော်တီဆောဟော်မုန်းတွေကအချို့များတာတွေပဲမဆာနေတာကြောင့်စိတ်ကောင်းတက်လာတဲ့အခါမှာအချို့တွေပဲစားနေတတ်ပါတယ်။ကော်တီဆောဟော်မုန်းတွေကြောင့်ညစ်မမှုအချိန်ကြာလာရင်ဗိုက်စီကလည်းပုံဖြူပါလိမ့်မယ်။အသေးကြီးအစားလျှော့တာစားတဲ့အစားအသောက်ပမာဏကိုချက်ချင်းလျှော့ချပြစ်လိုက်တာကဆက်စချင်းမှာပုံရိပ်နိုင်ငံကျစေနိုင်တဲ့အပြင်အစီကျတဲ့အစီအစဉ်ကိုလည်းရပ်လိုက်တဲ့အခါမှာပြန်တက်လာအောင်ထိန်းထားနိုင်ဖို့အရန်ခက်ခဲပါကယ်လိုရီပမာဏကိုပုံမှန်စားတဲ့ပမာဏထက်လျှော့စားမယ်ဆိုရင်ကောင်းကျိုးထက်ဆိုးကျိုးကပိုပြီးများပါလိမ့်မယ်ခန္ဓာကိုယ်မှာကယ်လိုရီပမာဏကျဆင်းသွားတဲ့အခါအင်အားပြက်လက်မှုအဆင့်ကိုပြသွားနိုင်ပါတယ်ဇီဝဖြစ်စဉ်တွေကိုနှိမ့်ခွေးစေပြီးကိုယ်လေးချင်းလျှော့ချဖို့ခက်စေနိုင်ပါတယ်မရမသားလေးချိန်ကလုံလုံးလားလူခန္ဓာကလှုပ်ရှားမှုအားကစားနဲ့အလားယူခြင်းကိုညီမြအောင်ထိန်းဖို့လိုပါတယ်လေးချိန်ကတွင်မနာတဲ့လှုပ်တာများလို့တဲ့အခါကော်တီဆော့ဟော်မုန်းတွေပိုထွက်လာစေနိုင်ပြီးအစီအောင်တက်လာနိုင်ပါတယ်လှုပ်ရှားတဲ့လောက်လှုပ်ရှားထားတဲ့လောက်စားနားတဲ့လောက်နားမှရေရှည်ခံတဲ့ကိုယ်လေးချိန်ကိုရရှိနိုင်မှာဖြစ်ပါတယ်